ိတ်သက်များအားလုံးပဲမင်္ဂလာပါရှင့် Update News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပိတ်သက်တွေအတွက်တက်ဆက်ပေးချင်တာကတော့မိုးကောင်းတွင် PDF ရဲ့ပြစ်ခတ်မှုခံရသောခလာရှား84ကတက်ကဘူကြီးစင်မင်းဦးစေယုံတယောက်ကုသအကနေရှင်နေတည်ဆုံးဆိုရတဲ့တိုင်းသားတော်လန်ရှိတက်ဖွဲ့ရီနဲ့စေယုံနိုင်ငံရပါပူပေါင်းလို့ဆောင်ခြင်းကသာတော်လန်ရှိအောင်မြင်ခြင်းအတွက်အထူးကတော့ချက်ဖြစ်ဆိုတဲ့တဲ့ဖေဖော်ဝါရီလတွင် KNU အုပ်ချုပ်နယ်မြေမှာစစ်ကောင်စီနဲ့ PGF 386ဦးသေဆုံးဒေါ်လာရဲဘော်နှစ်ဦးကြာဆုံးဆိုတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe ပြလုပ်ပြီးတော့ video တစ်သစ်တစ်နိုင်သိရှိစင်နိုင်ဖို့ပြီးနောက်က notify bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဒါဆိုရင်တော့ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်ကချင်ပြည်နယ်မိုးကောင်းမြို့နယ်ခလာရှာ84တက္ကနယ်ဘူကြီးစင်မင်းဦးကရုပ်ဖြည့်ရသွားလာနေစဉ် PDF တက်တွေကပြစ်ခတ်တဲ့အတွက်ထင်ရပြင်းထန်ရရှိပြီးတော့စစ်ုံတရားကုသအကနေရှင်းလင်းတည်ဆုံသွားကြောင်းသိရပါတယ်မက်ရှလာ9ရက်နေ့မနက်7:00နာရီကျော်အချိန်မှာတော့မိုးကောင်းမြို့မြောက်ပတ်နမတိမြို့အနောက်မြောက်ဘက်ပိုင်းလီဒိုလန်းဘော်ကစတီဝလန်းမှာရှိတဲ့စီတီရှန်ရွာနဲ့နမတိမြို့အကြားမိုးကောင်းမြို့စကခသုံးစခန်းကုန်းမှာတရင်ပို့ပြီးဆိုင်ကနဲ့ရုပ်ဖြတ်ပြန်လာတော့ခလာရ84တက္ကဘူကြီးစင်မင်းကိုမိုးကောင်း KPDF နဲ့နမတိ KDF တို့ကတနက်နဲ့ဝိုင်းဝန်းပစ်ခတ်ကြောင်းကြည်လေးချက်ထိမှန်ပြီးတော့မိုးကောင်းစင်ရုံအတွင်းအရေးပေါ်ကုသမှုခံရတဲ့အခါနဲ့ရှင်းနေတည်ဆုံးသွားကြောင်းသိရပါဗျ။ဘူကြီးစင်မင်းကတော့အရေးပေါ်ဖြစ်နေပြီးပစ်ခတ်ခံရပြီးဆိုတာနဲ့သူကတေးချောင်းကိုဆောင်းလိုက်တာရဲဘော်တွေကလည်းတေးပြီးထန်းနဲ့ထားခဲ့တာ CDN ရှင်ခွဲတောင်စစ်တပ်ကနီးနေတော့မြန်မြန်တက်ပြန်ဆုတ်လာလို့တော်လိုင်းသတင်းရှင်မြစ်ကပြောကြားခဲ့တာလည်းဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးချက်နဲ့သတင်းကြောင်းရာကတော့တိုင်းရင်သားတော်လန်ရေးတပ်ဖွဲ့တွေစေးရောင်နိုင်ငံရပါပူပေါင်းလှုပ်ဆောင်ခြင်းကသာတော်လန်ရှိအောင်မြင်ခြင်းအတွက်အထူးကတော့ချက်ဖြစ်စရတဲ့တဲ့င်းကိုတက်ဆက်ပေးခြင်းပါတယ်။တနည်းနည်းအတွင်းမြန်မာပြည်ရဲ့နိုင်ငံရှိရုပ်ချီးပြောင်းလဲမဲ့ဖြစ်ရမျိုးဖြစ်လာလိမ့်မယ်လို့မထင်ပါဘူး။ဖြည်းဖြည်းချင်းတိုးတက်ပြီးတော့မှပြောင်းလဲတဲ့အပြောင်းလဲပဲပုံပြီးဖြစ်နိုင်ချေရှိတယ်။ဥမာအဖြစ်ပြပကစေးရေးကူညီစရာမျိုးထက် EAO PDF ဖပါဝင်တော်လန်ရေးတပ်ဖွဲ့တွေနေနဲ့အတူပူပေါင်းစာပြီးတော့ပို့ပြီးတော့အားကောင်းလာမယ်ဒီကတစင်တော်လန်ရေးတပ်ဖွဲ့တွေတဲ့ခါရေကောင်းလာတဲ့တိတာတဲ့အောင်မြင်မှုတချို့ရလာမယ်အဲ့ဒီအောင်မြင်မှုတွေကိုသိမြင်ရပြီးနောက်ပိုင်းမှာတခြားသောနိုင်ငံတွေကလည်းသူတို့ရဲ့မူဝါဒတွေကိုဖြည်းဖြည်းပြောင်းလဲလာတဲ့ဖြစ်စဉ်ပေါ်ပေါက်လာပြီးဒါတွေကသစ်မြန်မာနိုင်ငံရဲ့ဖြစ်စဉ်တစ်ခုလုံးဝပြောင်းလဲလာမယ်ဆိုတဲ့ဖြစ်နိုင်ခြေကပိုပြီးများပါတယ်ဒါကတော့စီးရင်နဲ့လုံချုံရှိနေပေမှာချွန်းချင်တူတူတေတေအန်တိုနီဒေးဗစ်ကလည်းမြန်မာအရေးနဲ့ပတ်သက်ပြီး2023ခုနှစ်အတွင်းမြန်မာစီးရင်တိုးတက်ပြောင်းလဲလာနိုင်မှုအပေါ်အခဲဖြတ်ခြင်းခေါင်းစဉ်နဲ့ကျင်းပခဲ့တဲ့ online ဆွေးနွေးပွဲအတွင်းပြောကြားခဲ့တာပါမြန်မာနိုင်ငံလက်ရှိအနေအထားအကြောင်းပြောရမယ်ဆိုတော့မျိုးပေါ်ကနေလူရန်စားတချို့တို့ကတော့လက်ရှိမှာပုံမှန်အခြေအနေတစ်ခုကိုပြန်လည်ရောက်ရှိနေတယ်လို့ဖြစ်ပေမဲ့မြန်မာပြည်အလဲပိုင်းပါဝင်တော်လိုင်းအကောင့်နဲ့ဒေသတွေမှာစစ်ကောင်စီကိုအမြင့်ပြတ်တိုက်ထုတ်မဲ့လမ်းကလွဲရင်တော့တခြားရွေးချယ်စရာလည်းမရှိတော့အခြေအနေကိုဆောင်နေပါတယ်တော်လန်ရှိကိုစည်ရေးတစ်ခုနဲ့ပဲဖြည့်ထွက်ဖို့ဆိုတာကတော့လက်ရှိအချိန်မှာမဖြစ်နိုင်သေးပါဘူးနောက်ဆုံးအဆုံးဖြတ်ကစည်ရေးနဲ့ဆုံးဖြတ်တာလည်းဖြစ်နိုင်တယ်စည်ရေးနဲ့အဆုံးဖြတ်ဖြစ်ဖို့ကပြည်သူလူထုပေါင်းမှုကအရေးကြီးတယ်လက်ရှိတော်လန်ရေးကလည်းပါတီတစ်ခုအဖွဲ့အစည်းတစ်ခုအတွက်တော်လန်ပုံကန်နေရမဟုတ်ဘဲနဲ့တရားမှုကိုတော်လန်လို့တဲ့လူထုအလုံးပေါင်းနေခြင်းဖြစ်တဲ့အတွက်ဒါကတော်လန်ရှိအောင်နိုင်ဖို့အကောင်းဆုံးအခြေအဆုံးအခြေခံရင်းမြစ်ပါပဲလူထုရှေ့ပေါမှုကနိုင်ငံရေးစီရင်ငွေကြေးထောက်ပံ့နိုင်မှုအပါအဝင်စီရင်အရေးကြီးတဲ့ထောက်ပံ့နဲ့သတင်းချက်လက်စည်းစိမ်မှုတွေကိုအားကောင်းစေမှာဖြစ်ပြီးတော့တော်လန်ရှိကြီးအထောက်ပံ့ဖြစ်စေမှာပါဒီလိုအခြေအနေမျိုးမှာပြည်သူလူထုရှေ့ရန်သူဖြစ်နေတဲ့အကြမ်းဖက်စစ်တပ်ရှေ့စူးဖွဲ့မှုအင်အားတွေအခြေအနေကိုလည်းအစဉ်တစိုက်လေ့လာဆောင်ကြည့်ဖို့လည်းလိုပါတယ်လက်ရှိမှာကတော့စစ်တပ်ကနေ့စဉ်ကြာဆုံးထိခိုက်မှုတွေရှိနေပြီးတော့တသားသစ်စုဆိုင်မှာအခက်အခဲတွေနဲ့ရင်ဆိုင်လာနေရပါတယ်နေမြေထိန်းချုပ်ရေးတဖြည်းဖြည်းလျှော့နေလာနေပြီးတော့စီမံအုပ်ချုပ်နိုင်စွမ်းတွေကလည်းလျှော့ချပြီး၎င်းတို့အတွက်အထူးကစိန်ခေါ်မှုဖြစ်နေရလို့၎င်းကဆိုပါတယ်ဒါပေမဲ့လည်းဒီလိုမျိုးအားနည်းချက်တွေရှိလို့မြန်မာမှာလက်ရှိစစ်တပ်ကိုအချင်းသေးတာတွေရှော့ပေါ်လို့တော့မရသေးပါဘူးမြန်မာစစ်တပ်ကလည်းလွတ်လပ်ရေးရှာပြီးနောက်ပိုင်းကလေးကနှစ်ပေါင်း80လောက်ဓာတ်မြေကိုအုပ်ချုပ်နေမှာကအဲ့ဓာတ်မြေကိုသူတို့ပိုင်နေသူတို့တိုင်းမြေကိုဘာပဲလုပ်သင့်နေဘာဖြစ်သင့်နေသူတို့ကိုယ်တိုင်ဆုံးဖြတ်မှာဖြစ်မယ်ဆိုတဲ့စိတ်ဓာတ်မြေအုံနောက်ထဲကိုရှာသွင်းခံရတဲ့အဖွဲ့အစည်းဖြစ်တယ်။နိုင်ငံရဲ့အရှင်းမြင့်မှန်သမျှကိုလည်း30ခွင့်ရှိပြီးတော့နှစ်ပေါင်းများစွာတည်ဆောက်ထားတဲ့စစ်တပ်တစ်ခုဖြစ်တာကြောင့်သူတို့ရဲ့လူထုလက်နက်အင်အားစီးရဲအတွေ့အကြုံတွေကလည်းလက်ရှိမှာတော်လန်တိုက်ပွဲတွေထိတ်တန့်ရင်ဆိုင်နေရဖို့တက်ခိုက်ပူစရာကတော့နေရအနှံ့မှာမဖြစ်နိုင်သေးပါဘူးလက်ရှိစစ်ကောင်စီဘက်ကနေစဉ်ကြာဆုံးထိခိုက်မှုတွေစီရီယာဝင်လာတဲ့သူတွေရှိနေပြီးတော့မှန်ကန်ပေမဲ့လည်းတကယ်မှန်ကန်တည်ကြတဲ့အရှိတော်ရရှိဖို့ကစိန်ခေါ်မှုတွေကပြင်းထန်စေပါတယ်ရရှိထားတဲ့အချက်လက်တွေရစစ်တပ်ကနေထွက်ပြေးလာတဲ့ဗတ်ပြောင်းလာတဲ့စီရီယာရှိတော်က3000ဝန်းကျင်လောက်ရှိနိုင်ပြီးတော့တည်ကြည်ပျက်စီးသူနဲ့
တချို့မသေးပေမဲ့တိုက်ပွဲမဝင်နိုင်တော့တဲ့သူအရှိတော်ကလည်းအလွန်ဆုံး15,000နဲ့2,000အောက်မှာပဲရှိတာဖြစ်ပါတယ်။တခြားတစ်ဖက်မှာကလည်းရှေ့တန်းစစ်မြေပြင်ကိုထွက်နိုင်တဲ့မြန်မာစစ်သားအင်အားကခံမှန်းတသိန်းဝန်းကျင်ရှိနေပြီးတော့အဲ့ဒီမှာကတော့စစ်ပညာကိုကျန်းကျင်ပြီးစစ်တပ်ကိုတရအထောက်အကူပြုနိုင်တဲ့ရဲတပ်ဖွဲ့ဝင် 9,000 ကိုပေါင်းလိုက်မယ်ဆိုရင်တော့သူတို့ရဲ့အင်အားက13,000လောက်ရှိပါတယ်။အဲ့ဒီ13,000လောက်ထဲမှာအများဆုံး10,000ကျွဲဓမ္မမုံ2,000လောက်ဆုံးရှုံးလိုက်ရတာကတော့နေပြည်တော်မှာရှိတဲ့ပူဇော်ကြီးတွေမတုံလှုပ်စီလောက်ပါဘူး။ဒီရက်တက်ကတော့သူတို့ကိုပြုတ်ချနိုင်လောက်အောင်ကိုလုပ်နိုင်တဲ့အနေထားလို့မြင်မှာဖြစ်ပါတယ်။ဒါပေမဲ့လည်းဒီလိုမျိုးစစ်သားဥယျာဉ်ကတော့13,000လောက်မှအချိန်တိုအတွင်း2,000လောက်ထိကတည်ကြည်သွားတယ်ဆိုတဲ့ပမာဏကလည်းတင်းငယ်တဲ့ပမာဏတစ်ခုတော့မဟုတ်ပါဘူး။ဒါကြောင့်လည်းပဲစစ်ပူဇော်ကြီးတွေအနေနဲ့ကတော့လက်ရှိအနေထားကိုကြောက်ခံနိုင်တယ်လို့ယူဆထားပေမဲ့ရေရှည်အနေထားကိုတော့စိတ်ပူပဲဟန်တူနေပြီးတော်လန်ရေးကိုအမြန်ဆုံးအမြင့်ဖြတ်ချင်နေရလဲဖြစ်ပါတယ်။သူတို့အနေနဲ့လေချောင်းကနေနေစင်တက်ခမှုတွေအပါအဝင်နန်းနိုင်ရအလွန်ကြံသုံးပြီးတော့တော်လိုင်းတက်ဖွဲ့ရရဲ့ပေါ်ချိန်မုံဖို့လုံးနေရကတော့ဒီဆွေမှုတွေပေါ်အခြေခံပြီးလှုပ်ဆောင်နေရဖြစ်တယ်လို့လည်းပြောလို့ရပါတယ်ဒီလိုမျိုးကြီးမားတဲ့အင်အားစုဖွဲ့တွေရှိနေပေမဲ့စစ်ကောင်စီရဲ့တကယ်စင်ခေါ်မှုကတော့တန်းပြင်းမှာနေရအနှံ့ဖြစ်ပေါ်နေတဲ့တော်လိုင်းချင်းတွေကပဲဖြစ်ပါတယ်သူတို့အနေနဲ့ကတော့တရင်တက်ဖွဲ့တိုင်းမှာလုံလောက်တဲ့အင်အားမရှိဘဲနဲ့တရင်နယ်မြေတွေအပါအဝင်မြို့ပေါ်အလုံးမှာလည်းအင်အားကုန်ဖြန့်ကျက်ထားတဲ့စင်ကုန်မှုတွေပဲဖြစ်ပါတယ်ဒါကြောင့်မလို့လက်နက်အင်အားများစွာရှိနေပြီးတော့တနေရာတဲ့ခါနေ chain of command စနစ်နဲ့ကောင်းစွာစုစည်းပြီးတော့စီမံထားနိုင်ပေမဲ့လည်းတော်လိုင်းအင်အားစုတွေကလည်းအပြုတ်မတက်နိုင်တာတရားနဲ့ထဲမတက်ခတ်နိုင်တာတွေကတော့စစ်ကောင်စီရဲ့အားနည်းချက်အခြေခံချက်ပဲဖြစ်ပါတယ်စစ်တပ်ရဲ့ဖွဲ့စည်းပုံကိုလည်းတရှိဖို့အတွက်ကိုပြန်လည်ဆန်းစစ်ကြည့်ရမယ်ဆိုတော့စစ်တပ်ရဲ့တရင်တစ်ခုမှာတရားဝင်သတ်မှတ်ချက်အရာရှိအကျက်စစ်သည်စုစုပေါင်း950လောက်ရှိမှဖြစ်ပေမဲ့လည်းတကယ်တမ်းမှာကတော့အင်အား150လောက်သာစုစည်းထားနိုင်တဲ့အခြေအနေမှာရှိပါတယ်တခုတတိချက်မှာကဒါကနေဦးထွက်လိုင်းစတင်ဖြစ်ပေါ်လာတဲ့အခါကျမှစစ်သားတွေတေဆုံးလျော်နေတာမျိုးမဟုတ်ဘဲနဲ့လွန်ခဲ့နှစ်ပေါင်း20လောက်ခရဲကတောက်လျှောက်ဖြစ်ပျက်နေတဲ့ပြဿနာတွေဆိုတာကိုပြောချင်တာလည်းဖြစ်ပါတယ်မြန်မာစစ်တပ်အနေနဲ့1988အာဏာသိမ်းပြီးတော့1990ဝန်းကျင်ကစပြီးတရင်တွေကိုလည်းချက်မှန်တိုးချက်ဖွဲ့စည်းခဲ့ရမှာစစ်သားဥယျာဉ်တင်တဲ့လောက်ကိုမတွူးနိုင်ဘဲနဲ့တရင်တွေကအရှိတအအဖြစ်ကတော့တူးချင်နေတာကတရင်တစ်ခုမှရှိတဲ့သတ်မှတ်ထားတဲ့စစ်သည်အင်အားမပြည့်မရှိတော့ဘဲနဲ့ဓာရီကကြာရှင်းနေပြီဖြစ်တဲ့တက်တွင်းကအောက်ရီလိုက်စားမှုတွေကိုအရှင်းတည်ဖြစ်ပေါ်လာတယ်လို့ဆိုရမှာပဲဖြစ်ပါတယ်။ဒီလိုမျိုးပြမအားနည်းချက်တွေကြောင့်စစ်ကောင်စီက2022ခုနှစ်မှာလက်ရှိ2023ခုနှစ်အတွင်းမှာပါလေကြောင်းတက်ခါမှုတွေပို့ပြီးတော့ကိုအားပြုပြီးဒေါ်လိုင်းအင်အားစုတွေကိုချေမှုန်းဖို့ကြိုးစားလာတာလည်းဖြစ်ပါတယ်။ဒုတိယပိုင်းအနေနဲ့ကတော့စစ်ပွဲတွေမှာရွေးပါအစုံတစ်ခုလုံးတင်စားနိုင်တဲ့ထောက်ပို့အကြောင်းကိုပြောမယ်ဆိုရင်လောင်စာစီလန်းချောင်းနဲ့လက်နက်ခဲယံတွေကအထူးကကြပါလိမ့်မယ်လက်ရှိထောက်ပို့လန်းချောင်းအခြေအနေကိုလေ့လာကြည့်မယ်ဆိုရင်တော့ချင်းပြည်နယ်လို့ပြည်နယ်တချို့သောတန်းသားကြထုတ်ကလွယ်ပြီးတော့စစ်တပ်အနေနဲ့နိုင်ငံတော်မှာအခက်ခဲကတော့သိပြီးတော့မရှိသေးဘူးလို့ဆိုရမှာပါလမ်းဘက်ဆက်သွယ်ရေးခက်ခဲမှုကြောင့်အခြေအနေတွေကြောင့်ချင်းတောင်တန်းမှာဒေါ်လာရင်းအင်အားစုတွေကနည်းမြေတတော်များများကိုထိန်းချုပ်ထားတာတွေ့ရပါတယ်ဒါကြောင့်စစ်ကောင်စီအနေနဲ့ချင်းပြည်နယ်အတွင်းရှိခါနယ်လက်နက်ခဲယံနဲ့ပို့ဆောင်တဲ့ခါလေးချောင်းကလွဲလို့ကျန်တဲ့လမ်းကြောင်းတွေတော်လေးခက်ခဲသွားပြီးတော့စစ်ကောင်စီကတကယ်အကျရိုက်စေတဲ့ထောက်ပို့လမ်းကြောင်းလို့ပြောရမှာပါထောက်ပို့အနေနဲ့ကလည်းနောက်ထပ်အရေးပါဆုံးကစစ်ကောင်စီရဲ့လေယာဉ်စီနဲ့လက်နက်ခဲယံတူလောင်ထားမှုဖြစ်ပါတယ်စစ်တပ်ကဇက်လျင်စီလောင်စာစီလက်နက်ခဲယံတွေကိုတကယ်ကိုလုံခြုံစိတ်ချတဲ့နေရာတွေမှာလုံခြုံရေးအစီအမံအပြေဝထားရှိတာမျိုးလည်းဖြစ်ပါတယ်ဒီလိုနေရာမျိုးတွေကိုတော့ဒေါ်လိုင်းအင်အားစုတွေကအထူးကအနေနဲ့စီးပြမှတ်ဖြစ်နဲ့ထားရှိဖို့ကိုလည်းစီးရအရှိကြည့်ပါတယ်အန်ယူဂျီကာကွယ်ဝင်ကြီးဌာနအနေနဲ့လည်းစစ်ကောင်စီရဲ့လက်နက်ခဲယံတွေလောင်စာစီတူလောင်ထားရနေရာတွေကိုမြေပုံရေးဆွဲမှတ်တမ်းတင်နိုင်ဖို့ကအရေးပါသလိုဒီလိုနေရာတွေကိုလည်းဖြည့်ဆည်းတက်ခနိုင်ဖို့ဒါကစစ်ကောင်စီကိုအကြီးအကျယ်တလှုပ်သွားစေမယ်သတင်းစကားပေးလိုက်တာမျိုးလည်းဖြစ်ပါတယ်ဒီလိုစီတိုလောင်ရနေရာတွေကိုတက်ခတ်တာအပြင်လောင်စာစီလက်နက်ခဲယံတည်ယူလာတဲ့လမ်းကြောင်းတွေကိုလည်းစောက်ကြိုတက်ခတ်တဲ့ပုံစံမျိုးတွေထောက်ပို့လမ်းကြောင်းတွေဖြည့်ဆည်းတာမျိုးကစီးပြူအားရှာအရှိပါတယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီလိုမျိုးစီးလှုပ်ရှားမှုတွေဒေါ်လာရာစုတွေစီမံခန့်ခွဲမှုကောင်းမွန်စွာချိန်သာကိုင်လုံဆောင်ဖို့လိုအပ်ပါတယ်လက်နက်ကြီးလက်နက်ငယ်ပါဝင်အင်အားကြောင့်တွင်တဲ့အစုဖွဲ့ထောက်ပို့လမ်းကြောင်းတွေအချိန်ယူပြင်ဆင်ပြီးမှတာဝန်ရောက်တက်ခတ်ခြင်းကိုလှုပ်သက်နယ်လို့လဲဆိုပါတယ်တခြားတစ်ဖက်မှာစစ်ကောင်စီရဲ့လေကြောင်းတက်ခတ်မှုတွေတံပြန်နှံဖို့ဒေါ်လာအင်အားစုတွေတောက်လျှောက်တောင်းဆိုနေတဲ့ no fly zone တတ်မှတ်ရှိဖြစ်နိုင်ခြင်းအင်မတန်နဲ့လို့ပြောပါမယ်အိမ်နီးချင်းတွေကိုလည်းဖြတ်ကျော်ပြီးတော့လက်နက်ကြီးလေရင်ပြက်လက်နက်လိုမျိုးတွေရရှိဖို့ခက်ခဲတဲ့အပြင်လေရင်ပြက်လက်နက်တွေမှားရစာစီမံခန့်ခွဲအသုံးချမှုတွေဖြစ်ပေါ်နိုင်စေအိမ်နီးချင်းနိုင်ငံတွင်လည်း၎င်းတို့ရဲ့ဘေးကင်းလုံခြုံမှုလုံခြုံရေးအတွက်စိုးရိမ်မှုတွေရှိနေပါတယ်
ဒါအပြင်အမေရိကန်လိုနိုင်ငံမျိုးသားတမန်နိုင်တဲ့ no fly zone ကိုအကောင့်ထွက်ဖို့အတွက်ဆွဲတော့အမေရိကန်စစ်တပ်ရဲ့လေယာဉ်တင်သမောရင်းနဲ့တိုက်လေရှင်တွေဘင်္ဂလားပင်လယ်အော်လိုနေရာမျိုးချစ်ကိုအလျှောက်လာမှာပါဒီလိုခြေနေမှာပေါ်ပေါက်လာရင်တော့ပထဝီနိုင်ငံရဲ့အရာရှုပ်ထွေးမှုတွေရှိလာနိုင်ပြီးတရုတ်နိုင်ငံရဲ့အမျက်ထောသားကိုစွပေးသလိုအနေအထားမျိုးချစ်ကိုရှောက်သွားမှာလည်းဖြစ်ပါတယ်စစ်ကောင်စီအားကိုနေရရှာဆက်ဆံရေးကတော့နောက်စုကဖဲကျဲခြင်းခံရတာကြောင့်ရရှာကမြန်မာကိုလိုအပ်နေတယ်လို့မြန်မာကလည်းရရှာကိုလိုအပ်နေတဲ့ချိန်သားကဖြစ်ပါတယ်။ဒါပေမဲ့လည်းရရှာစစ်ကောင်စီလိုမျိုးအထူးကြံနိုင်ငံဖြစ်ပေမဲ့မြန်မာစစ်တပ်ပေါ်ကတော့လက်နက်ရောင်းချတဲ့နိုင်ငံအဆင့်တစ်ခုတည်းမပိုတဲ့ဆက်ဆံရေးနေထားပဲရှိပါတယ်။ထိုင်းနဲ့အိန္ဒိယကလည်းမြန်မာစစ်ကောင်စီနဲ့နီးကပ်တဲ့ဆက်ဆံရှင်နဲ့သူတို့သဘောထားပြောင်းလဲနိုင်ပါမလားဆိုတာနဲ့ပြောရင်တော့ဒါကပြဿနာလုံးမမြင်ဘူးလို့လည်းဆိုထားပါတယ်။တကယ်တမ်းတော်လိုင်းတွေ့တဲ့ပြောင်းလဲဖို့ဆိုတော့အခုထပ်ပို့ပြီးထျောက်တဲ့အောင်မြင်မှုတွေရှိဖို့လိုအပ်ရင်လို့ပြောပြီးတော့သူရဲ့ဆွေးနွေးမှုကိုအဆုံးသတ်ခဲ့ရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်မြောက်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတရှိပါတယ်။ပရိသတ်များအားလုံးလည်းကိုယ်စိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။